ဒီကောင်မေးဆက်ပြီးတော့မပြောတတ်လို့ရတော့ electric guitar တွေမှာဖက်ဆောင်အသုံးပြုလို့ရမယ် download hash key မှာဒီတူတွေပဲဖြစ်ပါတယ်ခင်မင်္ဂလာပါခင်ဗျကျွန်တော်တို့ Tiny Low Musical Show ကနေပြီးတော့ပြန်လည်ជួសလိုက်ပါတယ်ကျွန်တော်တို့ဒီနေ့မိတ်ဆက်ပေးွားချင်တာကတော့ Guitar Player များအတွက် Machine Music ဆောင်းတာတင်တဲ့ Dialog Hash Key Multi Tool တွေပဲဖြစ်ပါတယ်ခင်ဗျဒီ Multi Tool တွေက Key အနေနဲ့73ယောက်ပါရှိပြီးသူ့ရဲ့ Key တစ်ချောင်းချင်းစီတိုင်းရဲ့အသုံးပြုပုံနဲ့အသုံးဝင်ပုံလေးတွေကိုကျွန်တော်တို့ Review လေးလုပ်ပြီးွားမှာဖြစ်ပါတယ်ခင်ဗျโอเคကျွန်တော်တို့ဒီနေ့ key အကြောင်းလေးကိုရှင်းပြပေးပါမှာဖြစ်ပါတယ်ကျွန်တော်တို့ပထမအဦးဆုံးတွေ့တဲ့ key လေးကိုအသုံးပြုရမယ့်နေရာကြတော့ကျွန်တော်တို့ tremolo ရဲ့ separate နေမှာဆုတ်ထားတဲ့ scale လေးတွေကိုဖြုတ်ချင်တဲ့အခါဒီ key လေးကိုအသုံးပြုပေးရမှာဖြစ်ပါတယ်နောက်ထပ် key တစ်ခုအနေနဲ့ကျွန်တော်တို့ pickup မှာရှိတဲ့ scale လေးတွေရဲ့အနေမြင့်ကိုချိန်တဲ့အခါမျိုးမှာလည်းအသုံးပြုလို့ရတဲ့ key လေးပဲဖြစ်ပါတယ်ခင်ဗျဒီ key လေးကကျတော့ကျွန်တော်တို့ bass guitar တို့မှာအသုံးလို့ရတယ်လို့ကျွန်တော် fender ခုံတွေမှာလည်းအသုံးပြုလို့ရတဲ့ key လေးပဲဖြစ်ပါတယ်နောက်တစ်ခုအနေနဲ့ key တွေကတော့ကျွန်တော်တို့ solid guitar တွေမှာရှိတဲ့ volume tone control အထိုင်လေးတွေမှာတချို့ volume တွေဆိုလို့ရှိရင်ကျွန်တော်ဒီတိုင်းဆွဲချွတ်လို့ရတယ်လို့အဲဒီ nut နဲ့ဆွဲထားတဲ့ key တွေဆိုလို့ရှိရင်ဒီကောင်လေးကိုအသုံးပြုလို့ရတဲ့ key တွေပဲဖြစ်ပါတယ်ခင်ဗျ။နောက်ခုအနေနဲ့ key တွေကတော့ကျွန်တော် fretboard bridge ခုံတွေမှာအဓိက guitar အတီးသမားတွေကျွန်းနေမညီတဲ့အခါမျိုးမှာဆိုလို့ရှိရင်ဒီ bridge ခုံမှာဆွဲထားတဲ့အဲ key လေးကို short ပြီးတော့ကျွန်တော် bridge ခုံကိုရှေ့တိုးနောက်ဆုံးပြုလို့ရတဲ့ဒီ key လေးကိုအသုံးပြုပေးရမှာဖြစ်ပါတယ်။နောက်ခုအနေနဲ့ key ရကြတော့ကိုကြိုက်တဲ့ master ကျွန်းနေရောက်ရင်တော့ချတဲ့နေရာမျိုးမှာအသုံးပြုလို့ရသလိုကိုအနှိမ့်မြင့်လှုပ်ချင်တဲ့နေရာမျိုးမှာပဲဖြစ်ဖြစ်ကျိုးတက်တဲ့နေရာမျိုးမှာပဲဖြစ်ဖြစ်အသုံးပြုလို့ရတဲ့ key လေးပဲဖြစ်ပါတယ်ခင်ဗျနောက်တစ်ခုအနေနဲ့ဒီ key လေးကတော့လက်တံမြုပ်ထားတဲ့နေရာမှာအဲ key အတွက်အသုံးပြုလို့ရတဲ့ key လေးပဲဖြစ်ပါတယ်ဒီလက်တံကောက်သွားတာမျိုးပဲဖြစ်စေကျွန်တော်တို့လက်တံ outside သွားတာမျိုးပဲဖြစ်စေဒီလက်တံကွေးသွားတာမျိုးဆိုလို့ရှိရင်ဒီလက်တံမှာမြုပ်ထားတဲ့အဲ key နေရာမှာဒီကောင်လေးကိုအသုံးပြုပေးလို့ရပါတယ်ခင်ဗျโอเคဒီကောင်လေးဆိုလို့ရှိရင် Gibson မှာကျွန်တော်တို့ bass အတုံးလေးတွေကို shadow နောက်ဆုံး adjust လုပ်လို့ရတဲ့နေရာမှာလည်းကျွန်တော်တို့အသုံးပြုလို့ရပါတယ်ခင်ဗျာဒီကောင်လေးတွေက multi tool ဆိုတော့ bass electric guitar မျိုးဆိုအသုံးပြုလို့ရတဲ့အတွက်ကြောင့်မလို့ guitar player များတွေမရှိမဖြစ်ဆောင်းထားတဲ့နဲ့ကျွန်တော် multi tool လေးတွေပဲဖြစ်ပါတယ်ခင်ဗျာကျွန်တော်အခု review လုပ်ပေးသွားတဲ့ Dialog Hash Key Multi Tool တွေကိုမှာယူခြင်းနဲ့ဆိုရင်တော့ Dialog Musical Shop Facebook Page ကနေပြီးတော့မှာယူနိုင်တယ်လို့ကျွန်တော်စာရင်းကိုယ်တိုင်ကိုကြဒါရောက်ဝယ်ယူလို့လည်းရပါတယ်ခင်ဗျာဒီဗီဒီယိုလေးကိုအဆုံးထိကြည့်ရှုပြီးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ